ဒါတော့ MMEC ကိုပိုင်ကျောင်းကတမီမီလေးတွေရဲ့တိရစ္ဆာန်ရုံကို excursion ထွက်လာကြတာပဲဖြစ်ပါတယ် KG G1 G2 ကောင်းငယ်သမီးငယ်လေးများပဲဖြစ်ပါတယ်။ရန်နေပျော်နေကြပါတယ်ဖြစ်ဖြစ်ဟုတ်တယ်သွားကြည့်မယ်ကြားဖြူတကောင်ရှိတယ်ကြားဖြူတကောင်ရှိတယ်ခဏလေးအိုးပဲကြောက်ကြည့်ငါအိမ်မှာကြည့်လို့ရတယ်ဒါကတော့ကြားရုံဖြစ်ပါတယ်ကင်မရာနဲ့လောက်ထားတာဒီချိန်ကင်မရာနဲ့လောက်ထားတာအောင်ဘူးလေးမရေကလို့ဒီမှာဝင်ရအမေဘာကြောင့်ဘယ်ကြားရှိရလဲ1